မြန်မာစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ထိခိုက်ပျက်စီးခဲ့တဲ့ကုန်းသာရွာဒေသခံတွေကိုဖြက်ဆော့ channel ရဲ့ထိပ်ပိုင်းခေါင်းဆောင်တွေကတွားရောက်သိမ်းဆုံတဲ့တင်ကိုတင်ဆက်သွားမှာဖြစ်ပါတယ်။တာမီနဲ့တမနေစစ်တပ်နမ်ဆန်မျိုးနဲ့ကုန်းသာကြေးရွာမှာဒီဇင်ဘာ9ရက်ကနေ13ရက်နေ့အထိရတပဲ့အကြအပြင်းထန်ဖြစ်ပွားခဲ့တဲ့မြန်မာစစ်တပ်နဲ့ channel တိုက်ပွဲမှာမြန်မာစစ်တပ်မှလေကြောင်းတိုက်ခိုက်မှုကြောင့်ရွာလုံးကျွတ်နေပါဖြစ်စီသွားတဲ့ကုန်းသာရွာဒေသခံတွေကိုဖြက်ဆော့ channel ရဲ့ထိပ်ပိုင်းခေါင်းဆောင်တွေကတွားရောက်သိမ်းဆုံခဲ့ပါတယ်။ဒီဇင်ဘာ9ရက်နေ့မှာမြမစစ်တပ်မှကုန်းသာရွာနေရှိ channel ရဲ့တပ်စခန်းကိုရဲရင်နာစီနဲ့ပျော်ရက်ထိုးစစ်ဆင်တိုက်ခိုက်ခဲ့တာကြောင့်တန်းအမျိုးသားလူမျိုးရေးတပ်မတော် channel ရဲ့နဲ့ဒီဇင်ဘာ9ရက်ကနေ13ရက်နေ့အထိရတပဲ့အကြာပြင်းထန်စွာတိုက်ပွဲဖြစ်ပွားခဲ့ပါတယ်။တိုက်ပွဲမှာမြမစစ်တပ်မှMe 17, Me 35 ကြက်လေရင်နဲ့လေချောင်းပစ်ကူတိုက်ခိုက်ခဲ့တယ်လို့နမ်ဆန်နဲ့မန်တုံမျိုးမှလည်း120မမလန်နေဂျီနဲ့ပါတိုက်ပွဲဖြစ်ပွားရဘက်ကိုတိုက်ခိုက်ခဲ့ပါတယ်။ဒါအပြင်ပေါင်900ဘုံနဲ့ပါဘုံကျဲတိုက်ခိုက်ခဲ့တာကြောင့်အင်ဂျီ60နီးပါးရှိကုန်းသာကြီးရွာဟာဖုန်ကြီးကြောင်းစာရင်ကြောင်းနဲ့ရွာလုံးကျွတ်နီးပါထိခိုက်ပျက်စီးသွားခဲ့တယ်။ဒါကြောင့်ဖျက်ဆော့ channel ရဲ့ထိပ်ပိုင်းခေါင်းဆောင်တွေဖြစ်ကြတဲ့တို့ဥက္ကဋ္ဌတိဘုံချုပ်တာချုပ်ကြအထွေထွေအတွင်ရင်မူဘုံမူချုပ်တာဖုံကျော်တွဲဖက်အထွေထွေအတွင်ရင်မူတိဘုံမူကြီးတာအုံတမပြန်ကြရေးတာဝန်ခံတို့ဘုံမူကြီးတာအိုက်ကျော်အုတ်ချုပ်ရေးဒုဌာနမူတာကွန်ခရီးနဲ့စီယုံလုံးဆော်ရေးမူတာမိုဟိန်တို့မှပျက်စီးသွားတဲ့ကုန်းသာကြီးရွာဘက်ကိုတွားရောက်ကြီးစုစစ်ဆေးခဲ့ပြီးဒေသခံတွေနဲ့တွေးဆောင်ဆွေးနွေးခဲ့ကြတယ်တွေးဆောင်ဆွေးနွေးပွဲကိုဖြက်ဆော့ channel ၏ထိပ်ပိုင်းခေါင်းဆောင်တွေကတိုက်ပွဲနဲ့ပတ်သက်တဲ့ကိစ္စနဲ့ဆက်လင်ပြီးတော့ရှင်းပြခြင်းအပိစကားပြောကြားခြင်းပျက်စီးသွားတဲ့ဖုန်ကြီးကြောင့်စာတင်ကြောင်းအပြင်ဒေသခံပြည်သူလူထုတွေရဲ့နေအိမ်တွေနဲ့ကြေးရွာပြန်လည်ထူထောင်နိုင်ဖို့အတူတကွလက်သွဲဆောင်ရွက်သွားမယ်လို့ကတိပေးပြောကြားခဲ့ပြီးဒေသခံဘက်မှလိုအပ်တဲ့ဟာတွေကိုပြန်လည်တင်ပြဆွေးနွေးခဲ့ကြပါတယ်စစ်ဘေးဒဏ်ကြောင့်ပျက်စီးသွားတဲ့ကြေးရွာတွေနဲ့စစ်ဘေးတင်ပြည်သူတွေကိုပြန်လည်ထူထောင်ရေးလုပ်ငန်းလုပ်ဆောင်ပေးဖို့ပြန်လည်ထူထောင်ရေးကော်မတီဖွဲ့စည်းပြီးကော်မတီဥက္ကဋ္ဌဒုဗိုလ်မှူးကြီးတာမိုဟိန်ဒုဥက္ကဋ္ဌဒုဗိုလ်မှူးကြီးတာညွတ်မြဲနဲ့အသွင်ရင်မှုဘူကြီးကိုရိုင်းတို့ထံတာဝန်ပေးအပ်ခဲ့ပါတယ်။ဒါအပြင်မြမစစ်တပ်မှတအားငေသားနဲ့ပြည်သူလူထုတွေကိုရည်ရွယ်ချက်ရှိရှိပျက်စီးဖို့ကြိုးပမ်းတာဖြစ်ပြီးပြည်သူလူထုတွေအနေနဲ့တော်လန်ရေးတရီအထူးထရှိပြီးစီလုံးညီညွတ်စွာခုခံတော်လန်ကြဖို့နဲ့မိမိတို့နေရာမှာဘုံခိုခြင်းနဲ့ဒုဗော်ထရှိဖို့မှာကြားခဲ့ပါတယ်